မင်္ဂလာပါများကျွန်တော်နာမည်ကတော့ဆရာရှုပေါင်းဖြစ်ပါတယ်ကျွန်တော် empowering english ရဲ့ front two ဖြစ်လို့ empowering baby ရဲ့ front two လေးဖြစ်ပါတယ် empowering english ကတော့ကျွန်တော် adult လို့ခေါ်တဲ့ဒီရုံးမိုင်းဆိုင်သူဌာနဆိုင်မှာလုပ်နေကြတဲ့လူကြီးတွေကိုသင်တဲ့အကြောင်းလေးဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်စာသင်ပါတယ်အဲမှာ empowering baby ကတော့ကျွန်တော်ကလေးတွေကိုစာတွေ့ဒီ empowering english လို့ပဲပေါ့နော်စာတွေ့မဟုတ်ဘဲလက်တွေ့ကိုသင်ပေးနေတဲ့ဒီအသက်၄နှစ်ကနေပြီးတော့16နှစ်ထိပေါ့နော်သင်ပေးနေတဲ့ကလေးကျောင်းလေးဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ audio လေးထဲမှာကျွန်တော်ဒီသင်တန်းမှာပေါ့နော်ကျွန်တော်ခွဲတဲ့ပုံစံလေးပေါ့နော်ကျွန်တော်ပြပြကြင်ပါတယ်အဓိကကျွန်တော်တို့ဒီအင်္ဂလိပ်စာကိုလေ့လာပြီဆိုလို့ရှိရင်ကျွန်တော်နှစ်ပိုင်းရှိပါတယ်ပထမချက်ကကျွန်တော် emotion အပိုင်းမှာဒုတိယချက်ကကျွန်တော်တို့ learning အပိုင်းလို့ခေါ်ပါတယ်ဒီ audio ကိုချိတ်ဆက်မှုရှိပါတယ်အင်္ဂလိပ်ဘာစကားပြောတတ်နေပြီမဲ့ကျွန်တော်တို့လေ့လာကောင်းနေပြီမဲ့ emotion လို့ခေါ်တဲ့ယုံကြည်မှုဆိုင်ရာကျွန်တော်တို့လိုအပ်နေတဲ့train လို့ပို့အပိုင်းနေတယ်ရှိရသူတွေအများကြီးတွေ့ဘူးပါကျွန်တော်စာသင်တဲ့အချိန်မှာအဲ့တော့ကိုကဘယ်အပိုင်းကိုလိုအပ်နေလဲဆိုတာသိရပါမယ်ကျွန်တော်သင်တန်းသားတော်များ level တက်လာစတဲ့ဆိုလို့ရှိရင်ကျွန်တော်ဘယ်အပိုင်းကိုအားနေလို့အားနေမှမသိဖြစ်တယ်ပေါ့နော် emotion အားနေတာကိုကျွန်တော်တို့ကအင်္ဂလိပ်စာမပြောတတ်ဘူးလို့ကျွန်တော်တို့တော်တော်များပြောကြတဲ့သူတွေရှိတယ်ပေါ့နော်အဓိကကျွန်တော်တို့က speaking အပိုင်းမှာအင်္ဂလိပ်စာအပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ကဒါဟိုကျွန်တော် listening အပိုင်းရှိမယ်speaking by မှာကျွန်တော်တို့ကဒီ listening by မှာကျွန်တော်တို့ကဗားရရှိမလဲဆိုတော့ကျွန်တော်ဒီ understanding လို့ခေါ်တဲ့နားလည်မှုအပိုင်းနေပါမယ်ပေါ့နော်နားထောင်တဲ့အချိန်မှာနားလည်မှုအပိုင်းနေပါမယ်နောက် vocabulary ဘယ်လောက်ကျွဲဝတယ်ဆိုတဲ့အပိုင်းနေပါမယ်နော်ကျွန်တော်ပြီးတော့စာကြောင်း sentence structure တွေဘယ်လောက်ထိသိထားလဲဆိုတဲ့အပိုင်းနေပါမယ်ပေါ့နော်အဲဒုတိယတစ်ချက်အနေနဲ့ကျွန်တော် speaking မှာကျတော့ကျွန်တော်တို့ accent ဥစ္စာလေ့ကျင့်တာတွေပါမယ် pronunciation လေ့ကျင့်တာတွေပါမယ်အဲနောက်ပြီးတော့ကျွန်တော်တို့ vocabulary ပေါ့နော်ဒါတွေပါမယ် I was thinking by ni ba mon no jano sin sa bi twei khaw de apai ni ba mon no da le de shi de mon no ta phat ma jano learning english by ma emotion na by ma jaro jano ru wa ho chao yun na myo re jano tong sai na hesitation phit da myo re ho myo song shi de mon no ta chou ga le jano ru yong ji mu shi bi yo da mae ko pyo de saka ri ya a broken ni phit ni da ri shi de mon no အတွက်ဒီကျွန်တော်စာသင်တဲ့အချိန်မှာကျွန်တော်ဒီဒူဘိုင်းတို့အဘူဒါဘီတို့ပါဘောနော်ဒူဘိုင်းအဘူဒါဘီတို့ကျွန်တော်ဒီ UAE နိုင်ငံပါဘောနော် Arabic ကျွန်တော်နိုင်ငံအချို့ဆိုလို့ရှိရင်ကျွန်တော် pronunciation ပိုင်းလိုအပ်တာရှိပါတယ်အဲဒီကဟိုအတန် pronunciation အတန်ထွက်တရဟိုဘက်မှာနေတာများတော့ကျွန်တော်တို့မပြီးမသားတွေဟို mumble ဖြစ်တာဘောနော်မရှင်းမရှင်းနေဖြစ်တဲ့အတန်ထွက်တွေဖြစ်လာပါတယ်ဒါကျွန်တော်စာသင်တဲ့အချိန်မှာတွေ့ရတဲ့သူတွေပါတချို့တွေကြတော့ကျွန်တော်စင်ကူမှာသင်တဲ့သူတွေကြတော့လေအဲ broken နေပြောကြတာပေါ့နော် broken နေပြောကြတာများတယ်အဲ့တော့သူတို့နေထားနေရဟိုမှာကြတော့မဖြစ်မနေပြောရမှာဆိုယုံကြည်မှုနေထားနေရရှင်းစင်တော့ကျွန်တော်ရှိသွားရတယ်တချို့လည်း higher ဖြစ်နေတဲ့သူတွေရှိတယ်ဒါပေမဲ့ပြောနေတဲ့စကားအရာသူတို့ဒီ broken နေဖြစ်နေတယ်သူတို့သိတယ်ပေါ့နော်အဲ့ဒါကြောင့်ဟိုလေ့လာခြင်းနဲ့လေ့ကျင့်ခြင်းတာဖြစ်လို့တနေ့အောင်ရောက်လာတဲ့သူတွေရှိတယ်ပေါ့နော်ဒါကတစ်မျိုးပေါ့နော်အဲ့တော့ကျွန်တော် emotion က confidence က higher ဖြစ်တယ်ကြောက်စိတ်မရှိဘူးတုံဆိုင်ခြင်းမရှိဘူးတို့ပင်တို့ညာတော့လေကျွန်တော်ဒီ learning english ဘိုင်းမှာကျတော့တို့ဒီဟိုယုံကြည်မှုမရှိတာရှိရပါဘူးเนาะယုံကြည်မှုမရှိတော့ကျွန်တော်ဒီဟိုပေါ့ဟိုစကားလုံးဘိုင်းနေ pronunciation ဘိုင်းနေပေါ့เนาะနောက်ပြောတဲ့ sentence structure ဓာတ်တွေအစစီတည်ပေါ့เนาะအဲ့တော့ကိုကကျွန်တော်သင်တန်းမှာဆိုလို့ရှိရင်ကျွန်တော်ခွဲပြောပါတယ် level တက်စလိုက်လို့ကျွန်တော်တို့ကဟိုဒီလိုအင်္ဂလိပ်စာကောင်းတယ်ဟေးဆိုအင်္ဂလိပ်စာကောင်းတယ်ဘာတွေလေ့ကျင့်ရမလဲ question ဘိုင်းဆို question ဘိုင်းaccent on sa by pronunciation pronunciation by ဘောနော်ဒီက pronunciation accent အပိုင်းကတော့ကျွန်တော်တို့အနေနဲ့ဟိုမလိုအပ်တဲ့အနေထားလို့ပြောလို့ရပါတယ်တော်တော်များမြန်မာနိုင်ငံမှာနေကြတဲ့သူတော်များကအင်္ဂလိပ်ဘာစကားကိုလေ့လာတယ်ဟေးဆိုလို့ရှိရင်ကျွန်တော်တို့ကတော်တော်များ pronunciation clear ဖြစ်ပါတယ် accent က native ကိုကျွန်တော်မတူပေမဲ့ pronunciation clear ဖြစ်တော့ကျွန်တော်များနားလိုက်တယ်ဆိုတော့ကျွန်တော်တို့အဆင်ပြေလို့ပြောရတာဘောနော် pronunciation နဲ့ accent ਨਾਲ ကျွန်တော်တို့ဒီတူဖို့အတွက်တိုးတက်ဖို့တော့ဘောနော်အဓိကခံယူချက်လိုပါတယ်ကျွန်တော်ခံယူချက်လို့ပါတယ်အဲ့တော့ကျွန်တော်ဒီ audio လေးမှာပြောသွားတဲ့အကြောင်းရင်းကအင်္ဂလိပ်စာမှာနှစ်ပိုင်းရှိပါတယ်ဒါအဲ့တော့နောက်ဆုံးနေ့ခြုံပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ emotion မကောင်းမင်းနဲ့ emotion ဆိုတဲ့အပိုင်းမှာနောက်တစ်ခုကကျွန်တော်ဒီ motivation အပိုင်းနေလည်းပါတယ်ဗောနော်ဟိုကိုကဘယ်လောက်ပဲမတ်တကြီးရဘလို့ပဲကောင်းနေကောင်းနေဟိုတကယ်ဟိုဒီမတ်တကြီးတော့အတိအကျဒါပေမဲ့ကျွန်တော်ရုံးအောင်ပြန်လာတယ်ပြင်ပန်းနေတယ်မလုပ်ချင်စိမရှိဘူးဆိုရင်emotion mind ရောက်နေတယ်ဆိုလို့ရှိရင်လေ learning english ကကျွန်တော်တို့ဘယ်လိုပြောမလဲဟိုအလုံးမလုံးပေါ့နော် not work out ဟို not work out ဖြစ်မှာပေါ့နော်ကျွန်တော်တို့ဒီဟိုမအောင်မြင်ဖြစ်နေမှာပေါ့ဘာလို့ဆိုတော့ကျွန်တော်ဒီဟို
ကိုက emotion မကောင်းဘူးပင်မနဲ့ယုံကြည်မှုအားနည်းနေတယ်ဆိုရင်ဘာတွေပဲဘလောက်ပဲလို့လို့ learning english ကကျွန်တော်တို့ဟိုကိုထင်းသလောက်မရဘူးနော်တကယ်လို့ကိုကယုံကြည်မှုရှိတယ်အင်အားတွေလည်းရှိနေတယ်ကျွန်တော်တို့ဆိုလို့ရှိရင်တော့ learning english ကကျွန်တော်တို့ပို့မြန်ပါတယ်ကျွန်တော်တိုးတက်လိုက်မြန်ပါတယ်အဲ့တော့ကျွန်တော်နှစ်ခုသိရပါမယ် emotion နဲ့ကောင်းအောင်လုပ်ကြပါမယ်ကိုလေ့လာနေတဲ့ english learning ရဲ့ process ကိုလည်းကျွန်တော်တို့ကပို့ပြီးတော့ဒီတိုင်းမှာဒီတိုင်းတိုးတက်အောင်ကျွန်တော်လုပ်ကြပါမယ်ကျေးဇူးများကြီးတင်ပါတယ်